哎，你也多明天怎么办呢？我就没让他我下了。都不买了，都不上小的。那今天我们说我的名字快点下来。小公园不会有那么多的。哎，有人给你。我不，没人买去，要不，要不你那。这刚毕业，你不要跑到那里工作。我的罗了呗，跑太平去了，就留楼高楼大了呢。到南京这么些。好吧。မဟုတ်တယ်အတော့ကတော့မလုပ်ပြီးဟိုတော်လို့တာနော်အဲတကယ်လို့လုပ်ပြီးရယ်လုပ်တဲ့လုပ်ပြီးတဲ့တတိယလည်းပဲထွက်တာပဲမဟုတ်လားထွက်တယ်ဆိုတော့ပြောလို့ပဲတန်ရိုက်တယ်ဆိုပဲတန်ရိုက်တတ်တဲ့တတိယထွက်လာတာမဟုတ်လားနော်တန်ရိုက်ရနေပြီးတော့တန်ရိုက်တတ်တဲ့တတိထွက်တာဗျာနော်တန်သာမရိုက်ဘူးပဲနဲ့သူများရိုက်တာပဲကြည့်နေလို့တော့လည်းပဲတတိမထွက်ဘူးတတိမထွက်ဘူးအဲ့လိုမျိုးလိုပဲအုပ်စီတယ်လို့ကြောက်စီတယ်လို့ဆိုတာလည်းပဲအဲသူတို့တတိထွက်တယ်ဟုတ်ဗျာနော်အဲ့တော့တကယ်လို့သာကိုယ်ကမစီပဲနဲ့ကြည့်တယ်အဲကြည့်တာနေလို့တော့လည်းဘာမှမဖြစ်ဘူးဗျာနော်လုံးပါလုံရင်ကနေပြီးတော့မှခရတ္တိယထွက်သွားတာနော်အဲလုံရင်ကနေပြီးတော့တတိထွက်သွားတယ်လို့ဆိုတဲ့အခါကျတော့အဲ့ဒီတတိဟာလုံပြီးတဲ့အချိန်ကျတော့လည်းပဲဟောပြလုံတာမရှိတော့ဘူးတတိပဲရှိနေတော့တာဗျာနော်တမဟောအဲ့လိုဆိုတော့အဲ့တတိကိုမမြင်ဘူးအဲ့တတိဟာတော့ဟာမကြောက်ဘူးလို့ပြောကြတော့တော့အဲ့ဒီတတိဟာမျက်စိနားနာလျာကိုလည်းတိလို့မရဘူးဆိုတာပါတော့ဟုတ်တယ်ဘလို့ကအဲ့ဒါကြတော့မျက်စိနားနာလျာကိုလည်းတိလို့မရဘူးဆိုတော့ညာနဲ့ပဲစဉ်းစားလို့သိရအောင်ဟုတ်တယ်ညာနဲ့သာသိနိုင်တာပဲအဲ့ဒါမျိုးဒုက္ခဆိုတာမျက်စိနဲ့တိလို့မရဘူးမျက်စိနဲ့လည်းကြည့်လို့မရဘူးနားနဲ့လည်းကြားလို့နားနဲ့လည်းကြားလို့မရဘူးနှာခေါင်းနဲ့လည်းပဲနာရေရှူလို့မရဘူးလည်းမရဘူးအတွေ့အကြုံရတာနဲ့လည်းမရဘူးအတွေ့အကြုံနဲ့လည်းမရဘူးပြောဆိုရင်တော့အဲ့ဒီဒုက္ခတကယ်ကိုသင်တာမြင်တာမရှိဘူးပေါ့နော်ခေါင်းဟုတ်တယ်ဟုတ်တယ်ဒိဋ္ဌဓမ္မမဟုတ်ဘူးဟုတ်တယ်တကယ်တော့သင်တာနဲ့မြင်တာမရှိဘူးဆိုတော့အဲ့ဒီခါကျတော့ဒီတတ္တရာအရင်ချင်းတယ်သင်တာမြင်တာမရှိဘူးဆိုတော့အနုမာနလို့ပြောရမှာလားခေါင်းအနုမာနလို့လည်းမပြောပါဘူးတကယ်တော့အနုမာနဆိုတာပန်းစားရတာလို့သာပြောမှာပေါ့တော့ကိုနာပဲဒီတတိဆိုတာကိုယ်တိုင်ကအရင်ချင်းပဲခုကတတဝါလို့ဆိုတာရှိတယ်ပေါ့လားတို့တို့တတဝါကြားဘူးလားခွေးတတဝါတို့နွားတတဝါတို့ဒီတတဝါကောင်းလောက်ဝိသတ္တဝါတို့အဲ့တတဝါဆိုတာတကယ်တော့လူတွေမှာဖြစ်နေတာကိုမသိဘူးလူတွေမှာဖြစ်နေတာကိုမသိဘူးဟုတ်တယ်လူဟာခိုးရတယ်ဆိုရှင်သူကသခိုးတတဝါဖြစ်တာဟုတ်လားသူကသူသခိုးဖြစ်နေမှာမသိဘူးတော့တမဖေအဲ့လိုသူများကိုလိန်တယ်ဆိုရင်လည်းပဲလူလိန်တတ္တဝါဖြစ်နေဟောလားအဲသူကတူငါလူလိန်တတ္တဝါဖြစ်နေပါပြီခေါ်လို့မသိဘူးနော်အဲအဲ့လိုမျိုးလို့မသိတဲ့အခါကျတော့သူကတူပြင်ဖို့ဆိုတော့ဝေလာဝေးပေါ့နော်ဟောဆိုတော့သူ့ပြင်နေရပါရှိလို့လဲလို့ဆက်ပြောလို့လို့ပြောပါပေါ့နော်တတ္တဝါကိုသူကသာသူ့ကိုတူမသိတာမဟုတ်ပဲနဲ့ဟောသူများတွေဖြစ်နေတာကိုလည်းပဲသူများတွေကလည်းမသိဘူးဗျာနော်တမမသိတဲ့အတွက်တတဝါဆိုတာတွေကလူပေါ်မှာဖြစ်နေတယ်လို့ဆိုတာကိုမသိကြဘူးသိကြအောင်ဥပမာလူဟာအဲ့လိုခိုးရင်တခိုးဖြစ်တယ်လေရင်လူလေဖြစ်တယ်အဲ့လိုတတ်ရင်လည်းလူသားသမားဖြစ်တယ်ဟိုတတဝါဖြစ်နေတာအဲ့ဒါတတဝါတွေပဲတကယ်တော့တကယ်လို့ကအဲ့တဲ့သူများကိုကူတတ်တယ်ညီတတ်တယ်လို့ဆိုလို့ရှိရင်လည်းပဲသူ့မှာနတ်ဖြစ်တယ်နတ်တတ္တဝါကမသိဘူးတော့တမပါဗျာ
တိရမတိုးပြီးတော့တရားတွေပါလေကျင့်မယ်ဆိုရင်လေမြမသူကမြမတတဝါဖြစ်တယ်ဟောမြမကလူပဲဆိုတာမသိဘူးရတော့မြမမြမလူပဲလည်းမသိဘူးနတ်ကလူပဲလည်းမသိဘူးအဲ့လိုပဲတခါလဲတခြားဒီဒိဋ္ဌာနေရာလည်းပဲလူပဲလို့ဆိုတာမသိဘူးရတော့မြမအဲ့တော့ဒိဋ္ဌာနာဒိဋ္ဌာတခြားနတ်ကနတ်တခြားမြမတခြားအဲ့လိုခပုတ်ကိုယ်တွေဖြစ်နေတယ်လို့ဒီလိုထင်တာမဟုတ်လားတမပါဗျာအဲ့ဒါအရဖြစ်အကုန်လုံးသိနေကြတာအဲ့တိုင်းကိုသိနေတာဗျာเนาะအဲ့လိုသိနေကြတကယ်တော့ဆိုရပါဆိုသူများပေါ်မှာရိုင်းရိုင်းဆိုင်ဆိုင်နဲ့ဆက်ဆံတတ်တဲ့သူဆိုရင်သူ့လိုကြောက်ရတယ်ကเนาะတမကြောက်ရလို့ဆိုတာသူဘာပဲလို့ဆိုသူတစီပဲဗျာတော့တမဥပရောအခုစစ်တပ်ကြီးလာတယ်ဆိုရင်ထွက်ပြေးကြရတာဟုတ်လားကြောက်လို့ဘာဖြစ်လို့လဲဆိုသူတို့လည်းလူတွေပဲမဟုတ်လားအပန်းတဲ့ဟုတ်ပါလူတွေပဲဒါပေမဲ့သူတို့ကလူတွေလို့ကျင့်သုံးတဲ့လူဟုတ်ရလားဟုတ်ဘူးဟောမဟုတ်တဲ့ခါကျတော့ဘာတွေလို့ကျင့်သုံးတာဆိုတရေတွေလို့ဟုတ်လားတရေတွေလို့ကျင့်သုံးစစ်သားကိုဘယ်လိုခေါ်လဲဆိုတော့တရေလို့ခေါ်တာတော့ဟုတ်နော်တရေလို့ခေါ်တာခေါ်ရတဲ့နဲ့တရေလို့မသိဘူးရတော့စေသားကိုဟုတ်ပါသူရဲကောင်းတကယ်လို့မှာကိုယ့်ဘက်ကကိုယ့်စေသားပေါ့ဗျာတော့ကိုယ်ကအစိုးရဖြစ်တယ်ဆိုရင်ဒီအစိုးရကပိုင်တဲ့စေသားကိုအဲ့ဒီစေသားကနေပြီးတော့ရန်သူကိုတခါလဲနိုင်အောင်တိုက်လာခဲ့တယ်ဆိုတော့ဗျာတိုက်လာခဲ့ရဲ့အဲ့ဒီလူတော့ကိုယ့်ဘက်ကတရေဖြစ်တဲ့အတွက်အဲ့ဒီတရေကိုတရေကောင်းသူပြောတာဗျာတော့တကယ်တော့တရေမှာဖြစ်နေပါတော့ဘယ်လိုလုပ်တရေကောင်းဖြစ်မှာတော့ဒါပဲလို့လည်းပဲကိုယ့်ဘက်ကတရေဖြစ်တော့ကိုယ့်ဘက်ကတရေဟိုတော့တရေကောင်းပေါ့ဗျာသူပြဘက်ကတရေကြတော့တရေဆိုးပေါ့တော့ဟောအဲ့လိုပြောတာတော့တကယ်တော့အဲ့ဒီတရေကိုရွတ်လို့မကြောက်ဘူးလားလို့ပြောမကြောက်တယ်ဗျာတော့ကျိုးလဲတမန်အဲတရေတွေ့ရရင်ကိုပဲဒါလက်သွားတာလို့ပြောရမှာပေါ့နော်။ကျို့ဘနာကပါတယ်တဲဖြူချောင်းရွာကိုနေတော့လေ။တမ။အဲ့ရတော့တရေခေါင်းတော့ဟုတ်ပါဘူး။ခရိုင်ရဲဘူးကြီးလေ။တမ။ဒီပုဂိုးတဲ့ကခရိုင်ရဲဘူးကြီး။တမ။အာတခါတဲ့ပါလဲ။ဘလိကာကြီးပေါ့ဗျာနော်။တမ။ရေးထားတာလဲလေကားကြီးလို့ရေးထားတာတမအဲ့မှာလည်းပဲတခါတဲ့ဟိုတည်းကနှစ်ပွင့်နှစ်ပွင့်သမားသုံးပွင့်သမားတွေကကွာလေလေကားချောက်ပါလေကတမဟုတ်နော်အဲ့ခင်ရဲမှုရဲ့နောက်ကပေါ့ဗျာတမပြီးတော့တခါရဲတွေလည်းပဲပါလေဗျာနောက်ကတမအဲ့ဒါချတာပေါ့နော်တမဟာကျုပ်ရဲ့ကျောင်းထဲကိုရောက်လာပြီကျို့ကျောင်းထဲရောက်လာကျို့ရဲ့ကျောင်းရဲ့အရှိဘက်ကမှာတရက်ပင်ကြီးအကြီးကြီးရှိတယ်ဗျာတော့တမ။အိုးဒီဒီဟာကြီးတစ်ခုသာလောက်ရှိရလို့ခလဲကောကအပင်မိရင်ပေါ့တော့တမ။အဖျားကဒီလောက်လောက်ထွက်ရှိတယ်တမ။ဟိုခဘကလည်းရှိတယ်ကျော်ကလည်းရှိတယ်တော့တမ။အဲ့ဒီတရက်ပင်ကြီးရဲ့မြောက်ဖက်နားလေးကြတော့ပြောမတ်တိုက်ရနေတယ်တမ။အဲ့ဒီခေရဲမှုရလေတမ။မတ်တိုက်ရနေတော့အဲကျုပ်ကလည်းအဲငါကြည့်တော့လာပြီဟာဆိုလို့လာပါမိပါ့။အဲဒါနဲ့တခါလဲ तू ကမလာဘူးညာ။တမ။ तू ကမလာတော့ကဲပါငါတော့တွေ့လိုက်ပါဦးမယ်ဆိုရကျော်တော့တွေ့ရတော့တမ။ကျောင်းထဲကနေထွက်ပြီးတခါလာ။တမ။ဘယ်သွားကြမလို့လဲဗျာလို့ကျော်မေးတော့ဗောနော်။တမ။အဲဒီဝဲလာတာပါတဲ့လား။ဘာကိစ္စတဲ့လာကြတော့ဗျာလို့ပြောခါကြ။အော်မြေလာကြည့်တာပါတဲ့ဟုတ်တော့ဒီအဲ့လိုရောတော့လားအဲ့လိုဆိုတော့ကျုပ်ကတော့ဒါပြီးသွားပြီပေါ့လေတမပြီးသွားတော့အဲ့ဒီဒီမွေးပင်လေးတွေကစိုက်ထားတယ်ကျုပ်ကလည်းတမဒီမွေးပင်လေးတွေစိုက်ထားတာပါအဲ့ဒီသူတို့သူ့နာဒီမွေးပင်လေးတပြေမှာဇာရေးထားဇာရေးပြီးတော့ကျော်ကတ်ထားတယ်တမဇာရေးပြီးကတ်ထားတာကတော့ပါလဲဟိုဘောဟိုဖျားထူရတယ်ပါလေအตาလားအဲအตาဖျားထူရတယ်အตาဆိုတာနလမလောက်ကလေး
တော့လေးလမလောက်ကလေးဖျားလေးတွေထူတာလေတမန်အဲ့ဖျားလေးတွေကအဲ့အသားနဲ့ပဲထူတာလေတမန်ဘာဆိုတော့ဟဲ့ဩဘာသားနဲ့ထူတာရဲယူတာဟုတ်ပါ့မလားဝဲရဲယူတော့ဘာလို့ဒီပါကြီးတာမဟုတ်ဘူးအမြတ်အသားပေါ့နော်တမန်အဲ့ဒီအပင်ရဲ့ဒါပဲဟိုအဲ့ဒီအသားနဲ့ကြောရေးထားတာတမန်ဆိုတော့ဒီမွေးပင်ဆိုရင်လူတွေခိုးခိုးပြီးနှုတ်သွားမှာဆိုရင်ဟောတမန်တမန်ဒီကိုညအောင်ချာတောက်အောင်မတည်းအဲဒီဘောကံဘူးရတယ်ကွာရရှိမကဘူးပြောရပြတ်သွားတယ်မမျိုးဒီဘွေးကကြော်ကြားနေတာဟိုရအဲ့တော့တမန်ကြော်ကြားကိုစိုက်ထားရင်သူရတဲ့နှုတ်ပြီးတော့သူတို့ရင်ယူသားရင်လည်းအခက်ပဲမဟုတ်လားတမန်အပင်ကတရားလောက်စိုက်ထားတာအော်တရားလောက်စိုက်ထားတာဆိုတော့အဲ့ဒီမှာအဲ့ဒီတပင်ကိုအဲ့ဒီကအစတပင်ကိုအဲ့လိုရေးထားရတာဆိုတော့တမန်ဒီဘွေးပင်လို့မရေးဘူးလေတမန်ဗျာအဲ့အဲ့ဒါပဲပဲရေးထားရတာပေါ့တော့ခရီးထူတဲ့တရားပေါ့နော်တမန်ဝဲအဲ့ဒီရေမူကြီးကပြောတယ်ဗျာအာဒါအဲ့ဒီပင်မဟုတ်ပါဘူးတဲ့အာအဲဟုတ်တယ်လို့အဲ့ဒီပင်ဟုတ်တယ်လို့ထင်လို့မဟုတ်ပါဘူးလို့ဒါပဲအဲ့ဒီပင်လို့လူတွေသိအောင်လို့ရေးထားတာပါလို့အဲ့လိုပြောရတာပေါ့လေဒါအဲ့ဒီပင်လည်းကျုပ်ကမမြင်ဘူးရလို့ဆိုတဲ့အခါကျတော့ตุติเเละไอ้นี่อ่ะเออชิดตองมาชื่อเเละไอ้เบบ่เนาะเออเอลูบอกเลยล่ะเออตุนอกก็ดีคุณยะมูผิดเเละโหเรนี่บ่เปียดิ2ป่วย3ป่วยซะแห่ฮาเนี่ยบ้าบ่สึกาบ่เปียวเยอตัวอาตาลีนอกก็นี่เนาะ2จ้องรอบคันไล่ล่ะเออตรุอ่ะลา6ตาเว้ยจ้ะแต่ๆเลยอ๋อဆိုလိုတာကတော့ပြည်ဒါဘာပြောจิตတာလို့ဆိုတော့တမန်အဲထောက်ပူးကြီးဖြစ်တဲ့ဥပိ္ပတန်လေတမန်ဥပိ္ပတန်တမန်အဲဒီဥပိ္ပတန်ကရန်ကုန်ကိုဘာကိတ္တရှိလို့လဲမသိဘူးသွားလိုက်တာတမန်အဲသွားလိုက်တာသူပြန်လာတယ်တမန်ပြန်လာတဲ့ခါကျတော့အဲဒီကြုံကြောင်းမရောက်ခင်လမ်းကွေလေးပါဒီကားရဲ့ကြော်သွားတာပေါ့ဗျာတမန်ဟာသူဘုန်းကြီးတော့တွားရစ်တင်တာဥညသားအထင်ပြန်ရဲ့ဥညသားအထင်အာအဲ့လိုဖြစ်တာပေါ့နော်တမန်ဒီဘက်ကဘာကိစ္စမှမရှိဘူးမတွားတော့ဘူးပေါ့တမန်သူလည်းထောင်မူရှိရဲ့ဗျာနော်တမန်သူတောင်မှကြောက်တယ်ဆိုတော့နော်အေးသူတောင်မှကြောက်တာဒါတရေဘူးတရေဘူးလားအဲ့ဒါမျိုးလို့ကိုကအကြီးသားစကားနဲ့တမန်ပြောလိုက်တာဆိုတဲ့ခါကျတော့တမန်တကယ်သူလည်းအကြည့်သားပါပဲပြောသွားတာတမန်ဗျာတကယ်တော့ဒါသူလည်းအရေးရောင်လာပြတာဩအဲ့ဒါပြီးမှဖမ်းတာလားဘုံဘုံအဲဘာမှမဟုတ်ဘကိုကမဖမ်းဘူးဩဘန်းလေးရောက်မှဖမ်းတာပါဩဟုတ်ပြီဒါဆိုရင်ဘကိုမှကလေးကသူကအစီအစဉ်ရှိလို့နေမှာနော်ဘုံဟုတ်တော့6တော့ပေါ့ဩဘယ်လိုမှ6စကားမပြောပါဘူးတော်ရင်တစ်ခုမှတမန်ตัวบีฮะอ๋อครับมาเลดอพังไข่อ่ะมาเลดอพังไข่2010ครับพังไข่อ่ะดิ2010คู่นี่ยောက်ได้ขาจ้ะเนาะพี่จีน่าถอนยောက်ล่ะดิมาเลไอ้มาอม่าเปียดิคุณมูก็ได้แต่เลจีบีเนี่ยนี่ก็ไม่มีดูคุณมูดิอืมตะบัดตะข่าวล่ะจ้ะတို့တန်းနေတာတို့ကြည့်တာတန်းကြည့်တန်းကြည့်အတူအမျိုးတို့လို့ကျွန်တော်နဲ့မတည့်ရနေတာကြာအမနဲ့ဩဟုတ်လားအဝင်မခံဘူးကြာပြီငါတော့ဟုတ်ဦးစာကနာအော်ရှိလေအေးစာကနာအဲ့လုံးကလည်းအဲ့လုံးကအဲ့ရောဘာလဲမသိအဲ့ပို့ခိုင်းတယ်မပို့လို့လေအမလည်းအဲ့ဒီမှာတော့လည်းပို့ခိုင်းဟုတ်တယ်တပည့်ရောက်တယ်လားအဲ့တော့ပါတယ်ကျွန်တော်လည်းပါတယ်ဟုတ်လားအော်ဒီဒီအဲမတိတာလို့ဟုတ်အေးဘိုးကလည်းပဲအဲ့တော့ကိုလာတွေ့တယ်လို့မထင်ဘူးလေကိုလာတွေ့ရလို့မထင်တာဆိုတော့ကိုလည်းပဲပေးတာတာကြီးဝတ်ထားထင်တယ်အဲ့လိုမနေရဘူးအဲ့လိုဒီနေရနေပြီးတော့အဲ့လိုလာနေတယ်ဆိုတာမျိုးလေးပြောတဲ့ခါကျမှပြင်မဲ့ကိုထွက်တွေ့တာပေါ့လေဟိုဘိုးမကြပတ်မကြပါပဲတွေ့တာအော်သူတို့မြင်လိုက်တာပဲရှိတယ်အဲဒီသူတွေကဘယ်လိုရုပ်ရည်ရှိတယ်ဘယ်လိုအနေထားရှိတယ်လို့မသိပါဘူးဒါကိုလာတွေ့တယ်ဆိုတော့
အဲကိုလာကြည့်ချက်ပြဲလူပေါ့နော်တမအဲအဲ့ဒါပဲတည်ရပါတယ်ဩအဲ့တော့မင်းပါတယ်လားဟုတ်လားဟုတ်တယ်မတည်တာလည်းမမြင်ဘူးတာနဲ့လာကြည့်ရနေမှာပဲဟုတ်ပါလေမရတော့မရပါဘူးအဲ့ဒီကြည့်ရင်ဆရာတို့အဲ့လိုလုပ်ကြတယ်အမအဲ့လိုပြောပြတယ်ဟုတ်ဟုတ်ပြီဘာကြည့်ပါမနေစီပြေကမူးတည်ပါမပြေခိုင်းတခြားထောင်သားကိုမကြည့်ရတယ်သူတို့ကမကြည့်နိုင်ဘူးအဲတနေ့ကိုညနေပိုင်းမှာပြေးရတယ်ထောင်ဝင်သာပြေးကြတယ်ထောင်ဝင်သာပြေးရမယ်ဟုတ်တယ်ဘုန်းတော်တို့ကအနှိမ့်ဆက်ဆုံးလို့ပြောပါပါပဲဟုတ်ကဲ့နှိမ့်ဆက်ဆိုးဆိုတာနှိမ့်ဆက်တဲ့ပုံတရားလည်းဘုန်းကြီးတော့မရောက်ပါဘူးမရောက်ပေမဲ့လို့လည်းပဲအဲဘုန်းကြီးကိုစားစရာပို့ကြတယ်ဆိုတော့စားစရာသုံးစရာပို့ကြတယ်ဆိုရင်အဲ့ပို့တဲ့သူတွေရဲ့ဘိုးတဲ့သူတွေကိုမတွေ့ရဘူးဘယ်လိုကိုကြည့်စားစရာသုံးစရာတော့ရောက်တာပဲဥသာတော့တမအဲ့လိုရောက်တာဆိုတော့ပြီးကြပဲလို့တာအဲ့လိုသိဖြစ်တာပဲဒါအကိုတကယ်လိုတာကတော့စားစရာသုံးစရာပါပဲလို့ပေါ့နော်အဲ့တော့အဲ့ဒါကတော့လည်းမရောက်ဘူးလို့မရှိဘူးအဲ့တို့ကိုဟာတော့ဘာလို့ပဲတိတ်ကြည့်မနှိုက်ဝင်ကြအောင်အဲ့ဒါကြောင့်မနှိုက်ဝင်ဘူးအခုစားဘူးဘူးမှုလို့ဘာမှမလုပ်ဘူးဆိုရှင်နိုင်တယ်လားတစ်ချက်ပြေးလိုက်လို့ရှင်တို့ချီမှာဟာတစ်ချက်ပြေးနေတော့သုံးမှတ်လောက်ပြရအဲ့တဖူးဖူးဝင်ခါကျတော့မနှိုက်ကြဘူးပေါ့မနှိုက်ဘူးဟိုဟာလည်းဟာကမနှိုက်ရဲဘာလို့မနှိုက်ရတာလဲမသိရအမတော်အဖိုးသူတို့ကတိတ်ဒီအဲဒီလိုပို့လိုက်တယ်လို့ဆိုတဲ့အကြောင်းကိုဒါတိုက်တယ်ဆိုရင်လည်းသူတို့ပြောတာမျိုးဖြစ်ပါပေါ့နော်အဲအဲ့ဒါကိုပါမိပြီးကြလားဖိုးကတော့မနေရဲဘူးသူတို့ဒါအမကကန်ပြီဒီစက်3မိနစ်ဘောလုံးကဖုန်းကြီးနဲ့ပါတယ်哦喂哦喂哦那屋的啦我跟你讲